ဒီနှစ်ချက်ကိုဖိုကပ်မလုပ်နဲ့လို့เนาะဘာကြောင့်လဲတင်းရဲ့တာဝန်မဟုတ်ဘူးတင်းပျော်ရွှင်ခြင်းနဲ့ဆိုရင်ဒီနှစ်ချက်ကိုဖိုကပ်မလုပ်နဲ့ဆိုတဲ့ခေါင်းစဉ်နဲ့အလင်းပေးရှင်ပါတယ်မတ်တဲဆက်သုံးထဲမှာယေရှုပေတဲ့ဥပမာတစ်ခုကိုပြောပြရှင်ပါတယ်ကောင်းကင်နိုင်ငံဟာပါနေသူတလဲဆိုရင်တဲ့เนาะဒီတန်ငါတဲ့များပေါ်တော့ပိုက်ကွန်ဆွဲသူလိုပဲတဲ့เนาะလေနဲ့ပိုက်
เนาะหลูอัดတဲ့ငါးကိုယူပြီးမလိုအပ်တဲ့ငါးကိုပြန်ပစ်လိုက်တယ်တဲ့ဆိုတော့ဒီနေရာမှာပါတွေ့ရလဲဆိုရင်ဒီနေ့ကောင်းကင်နိုင်ငံအသင်းတော်เนาะဖျားခင်နိုင်ငံနဲ့ပတ်သက်တဲ့အရာမှာဒီနေ့ယေရှုကိုယုံကြည်ခြင်းရတယ်ယေရှုကိုယုံကြည်ကြပါတော့ကျွန်တော်အင်္ဂလိပ်ဟောတာဖြစ်တယ်အဲ့ဒါဟာငါတို့ပိုက်ကွန်းနဲ့တူတယ်ဒါကြောင့်မို့ယေရှုကိုယုံကြည်ကြပါเนาะယေရှုကိုယုံကြည်ခြင်းရတယ်ကျွန်တော်တို့ကဟောနေတယ်ဒါကတော့ကောင်းတဲ့လူလက်ရှိတယ်မကောင်းတဲ့လူလက်ရှိလူမျိုးပါတာမျိုးယေရှုကိုယုံကြတယ်နိုင်ငံတော်ထဲလာကြတယ်เนาะတခြားပါတာဝင်နဲ့လာကြတယ်เนาะဒီဟိန္ဒူလည်းလာတယ်ဗုဒ္ဓလည်းလာလူကောင်းလည်းလာတယ်လူဆိုးလည်းလာတယ်အကုန်လုံးလာတယ်ဆိုတော့ဒီနေ့အသင်းတော်ဆိုတာကလူကောင်းတွေရှိတဲ့နေရာမဟုတ်ဘူးเนาะအသင်းတော်ဆိုတာကဆေးရုံနဲ့တူတယ်ဆေးရုံဆိုတာကဖျားနာတဲ့လူပဲလာတယ်ကြားမှာရေးကောင်းတဲ့လူကဆေးရုံမသွားဘူးဖျားချောင်းဆိုတာကတကယ်เนาะလူကောင်းတွေစုတဲ့နေရာမဟုတ်ဘူးเนาะလူဆိုးလည်းပါတယ်เนาะခိုးလည်းပါတယ်ပြီးတဲ့ခါမှာသူများပါခေါ်လည်းပတ်စံချီးပြီးပြန်မပေးတဲ့လူလည်းပါတယ်ဒါကြောင့်ဖျားချောင်းဆိုတာကလူကောင်းတွေစုတဲ့နေရာမဟုတ်ဘူးเนาะလူဆိုးတွေစုတဲ့နေရာဖြစ်တယ်ဒါကြောင့်ဖျားခင်ကเนาะနင်တို့မစီရင်နဲ့ငါတို့တာဝန်မဟုတ်ဘူးဒါကြောင့်မို့အတင်းတော်ထဲမှာခရိယာယုံကြည်သူထဲမှာငါတို့အယုံကြည်သူထဲမှာเนาะလူတွေအကျင့်မျိုးစုံနဲ့ယောက်လာမယ်เนาะအသွေးခေါ်ပေါင်းစုံယုံကြည်မှုပေါင်းစုံနဲ့ယောက်လာမယ်ငါတို့နဲ့မဆိုင်ဘူးတဲ့เนาะနောက်ဆုံးတော့ရက်မှာဖျားစီမယ်တဲ့ဒါကြောင့်မို့ဒီနေ့နံပါတ်1တစ်ချက်သူများကိုเนาะမစီနဲ့ကောင်းတဲ့မျိုးစီကျဲတဲ့ခါမှာတဲ့เนาะတခိုးတွေကပါလို့တယ်လဲဆိုရင်ညကြတော့တဲ့၃မျိုးစီကိုပြန်ကျဲတယ်တဲ့ကောင်းတဲ့မျိုးစစ်လို့ထင်မိကြီးလာတဲ့အခါမှာနှစ်ခုစလုံးပြိုင်ပေါက်လာတယ်တဲ့ကောင်းတဲ့မျိုးစစ်ဆိုတာယေရှုရဲ့ကျေးဇူးတော်အင်္ဂလိတင်းကောင်းဖြစ်တယ်ယေရှုဟောခဲ့တဲ့တရားဖြစ်တယ်ရှင်ဘုလိုဟောခဲ့တဲ့တရားဖြစ်တယ်အဲ့ဒါကောင်းတဲ့မျိုးစစ်ဖြစ်တယ်ကျေးဇူးတော်တက်တက်ကြောင့်ကယ်တင်ခြင်းရတယ်သုံးမျိုးစစ်ဆိုတာမာယုန်အောင်ပြန်လှုပ်လိုက်တာဖြစ်တယ်မဟုတ်ဘူးနင်တို့ငါတို့ယူတာပါတာကိုပြန်ယုံရမယ်အကျင့်ပါရမယ်ဟိုကလှုပ်ရမယ်တရားလှုပ်ရမယ်အလူငွေပေးရမယ်ဖျားချောင်းသွားရမယ်နာရီနင်တာတွေလှုပ်မှရမယ်နင်တာမလှုပ်ရင်မရဘူးဖျားမကြိုက်ဘူးဒါတော်မျိုးစေ့တော်မျိုးစေ့ကိုကျဲတဲ့ခါမှာဖခင်ကပြန်နှုတ်ရရမယ်ရတယ်မနှုတ်နဲ့တဲ့အတူတူပောက်ပါစေတဲ့နောက်ဆုံးတော့ရက်မှာကောင်းကြီးတမန်တွေလာနှုတ်မယ်ပဲလေဆိုတော့ငါတို့နဲ့မဆိုင်ဘူးဒါကြောင့်မို့ဒီနေ့ကျွန်တော်ယုံကြည်သူအားပေးခြင်းနဲ့ပတူကပါတရားဟောတဲ့ငါတို့နဲ့မဆိုင်ဘူးပတူမှန်နေမှားတဲ့ငါတို့နဲ့မဆိုင်ဘူးငါတို့တာဝန်မဟုတ်ဘူးတဟငါတို့နဲ့မဆိုင်ဘူးဒါကြောင့်မို့သူများကိုစီရင်တဲ့နေရာမှာငါတို့နဲ့မဆိုင်ဘူးယေရှုရဲ့တောင်ပေါ်တည်တနာမှာပါပြောတယ်သူများကိုမစီရင်နဲ့တဲ့သူများကိုစီရင်နဲ့အဲ့ဒီပမာဏအတိုင်းတင်တော့စီရင်ချင်းပြန်ခိုင်းရမယ်တဲ့ sorry ဒါကြောင့်ကျွန်တော်တို့အသက်တာထဲမှာသူများကိုစီရင်ပိုင်ခွင့်မရှိဘူးဆိုတာတွေ့ရတယ်ဒါကြောင့်သူများကိုစီရင်ဖို့ဘဒူမန်ဘဒူမန်ပဲကိုင်းကနာကမန်ပဲကိုင်းကနာမှာငါတို့ရဲ့တာဝန်မဟုတ်ဘူးဒါဟာဖရာရဲ့တာဝန်ဖြစ်တယ်ငါတို့ရဲ့တာဝန်ကပါလဲဆိုရင်ချစ်ချင်းမေတ္တာကို focus လုပ်ရမယ်เนาะ okay เนาะအမားအမန်ကို focus မလုပ်နဲ့ချစ်ချင်းမေတ္တာကို focus လုပ်ပါအတတ်နိုင်ဆုံးတော့သူများကိုချစ်တတ်ဖို့တင်ယူပါနံပါတ်1တစ်ချက်ကပါလဲဆိုရင်ယေရှုပယ်ခြင်းပြန်လာမယ်ဆိုတာ focus မလုပ်နဲ့ focus လုပ်ရင်မှားမယ်တွေ့ရင်မှားမယ်ဘလို့တွက်မှားမယ်ကျွန်တော်ပြောပြမယ်ဒီကိစ္စကယေရှုပိုက်လိုက်ပြီငါတော့မသိဘူးတဲ့ခမဲတော်တပါပဲသိတဲ့အရာအလုပ်ဖြစ်တယ်တဲ့သင် focus လုပ်ရင်မှားတာပဲငါတို့နှစ်တစ်ထောင်တုန်းကယေရှုလာတော့မယ်ဆိုငါတို့ focus လုပ်သူလားအကြီးကျယ်မှားကြတယ်ယေရှုလာတော့မယ်ယေရှုလာတော့မယ်ပဲနှစ်မှလာတော့မယ်ဒါဆိုမားဖို့ပဲများတယ်ဘာကြောင့်လဲဆိုရင်ခမဲတော့ပဲတိတဲ့အလုပ်ဟာငါတို့တိစရာမလိုဘူး focus လာလဲဆန်လဲမလိုဘူးနှစ်ဖန်ပဲလာလာနောက်နှစ်ပဲလာလာနောက်ဆယ်နှစ်ပဲလာလာငါတို့နဲ့မဆိုင်ဘူးတမန်တော်အခန်းကြီး1ထိမှတေချာတော့ဖတ်ကြည့်တပည့်တော်တွေကကိုတို့နိုင်ငံတော့ပြတော့တီထောင်လဲတဲ့ကိုတော်ပြတော့ပြန်လာမလဲတဲ့တာဟာတင်တော့နဲ့မဆိုင်ဘူးတဲ့နော်ဒါတွေကို focus မလုပ်နဲ့တဲ့
ဒီလိုဘာလို့ရမလဲတန်ရှင်တော်ဝိညာဉ်တော်တကူကိုလက်ခံပြီးမှလည်းမြေကြီးဆွတ်နိုင်အောင်ငါ့ရဲ့တက်တယ်လောက်ပါတယ်ဆိုတော့ယေရှုကမိမောင်းဖို့ပြတယ်လှုပ်တဲ့အရာကိုတော့လှုပ်နော်ငါမလာခင်လှုပ်တဲ့အရာကိုတော့လှုပ်ကိုယ့်အသက်တာမြတ်ကိုပြင်ဆင်နားလည်လားဒီလိုနဲ့မဆိုင်တဲ့အရာကိုအာယုံတော့မဆိုင်နဲ့တဲ့ဒါကြောင့်မို့ဒီနေ့ကျွန်တော်ပြောပြချင်ယုံကြည်သူများဒီနေ့ယေရှုဘက်တော့လာမလဲ focus တော့မလုပ်နဲ့လှုပ်ရင်မှမှာပဲโอเคနော်ပဲချင်းလာလာငါတို့နဲ့မဆိုင်ဘူးငါတို့ကသူလာတဲ့အခါမှာအစင်တင်ဆောင်နေဖို့အရေးကြီးတယ်အစင်တင်ဖြစ်ဖို့အရေးကြီးတယ်ကိုယ့်အသက်တာများကိုအစင်တင်ပြင်ပါသူများအသက်တာကိုပြင်ပါနော်ယေရှုလာတဲ့အခါမှာကျွန်တော်တို့အသက်တာထဲမှာကိုယ့်အသက်တော့ပြင်ဆင်ဖို့အရေးကြီးပါတယ်ဒါကြောင့်မို့ဒီနေ့ယေရှုဘယ်နေ့လာမလဲဆိုတာကိုတွက်ချက်နေမယ့်အစားကိုယ့်ဘဝကိုပြင်ဆင်ပါโอเคနော်ကိုယ့်အသက်တာကိုပြင်ဆင်ပါသူလာတဲ့အခါမှာပါသွားဖို့သူလာတဲ့အခါမှာသူနဲ့နိုင်ငံတော်ထဲမှာဝင်စားရဖို့နှစ်တထောင်ကာလမှာဝင်စားရကိုယ့်ဘဝကိုပြင်ဆင်ပါနော်နံပါတ်တစ်ချက်ကပါလေသူများကိုမစီရင်လည်းအဲ့ဒါကိုယ့်ရဲ့တာဝန်မဟုတ်ဘူးတရားစီရင်တဲ့ပလင်ကိုမယူနဲ့နော်ပါလူမျိုးကိုလည်းမစီရင်နဲ့ပဲပါတာကိုလည်းမစီပဲဆရာကိုမှမစီနဲ့ပဲဩဝါဒကိုမှမစီနဲ့ကိုယ်နဲ့မဆိုင်ဘူးကိုယ်လက်ခံနိုင်ယူပါမလက်မခံရင်တော့မစီနဲ့နော်ဒါဘုရားတာဝန်ဖြစ်တယ်ဒါဆိုရင်သင်ကပျော်ရွှင်လာမယ်နံပါတ်1ယေရှုဘယ်တော့လာမလဲဒါဟာကိုယ့်တာဝန်မဟုတ်ဘူးကိုယ့်တာဝန်ကတန်ရှင်တော်ဝိညာဉ်တော်ကိုနဲ့ပြည့်ပြီးမှမြေကြီးဆွနဲ့အောင်တက်တဲ့ခါမှကိုတော်ဝင်ဖြစ်တယ်။ဒါကြောင့်မို့ဖျားခိုင်းတဲ့အလုပ်ကတော့မမေ့နဲ့။ Okay နော်။ဒါကြောင့်မို့ဖျားတာဝန်ကတော့မလုနဲ့။ Okay နော်။ဖျားခိုင်းတဲ့အလုပ်ကမမေ့နဲ့ဖျားတာဝန်ကမလုနဲ့ကျွန်တော်ပြောပြချင်ပါတယ်။ဒါကြောင့်မို့ဒီမှာရှိတဲ့သူများဒီနေ့တင်ပျော်ရွှင်ခြင်းနဲ့တင်လမ်းမှရောက်ခြင်းနဲ့ဆိုရင်မစီရင်နဲ့။နားလည်လား။တင်စီရင်မယ်ဆိုရင်နော်တင်ကိုတင်မစီရင်ပါကိုပဲစစ်စေးပါ။နော်သူများကိုတော့မစစ်စေးနဲ့။ဘာကြောင့်လဲ။ကိုစစ်စေးမှအကျိုးရှိတာဖြစ်တယ်လို့ဒီနေ့ကျွန်တော်အလင်းပေးချင်ပါတယ်နော်။အရောက်တိုင်းအလေးရကြပါစေ။ယေရှုနာမဖြင့်ကောင်းချီးပေးပါတယ်နော်။